စစ်တပ်ရဲ့ဗန်နာရေးကိုဖျက်တောက်ဖို့အထည်ချုပ်ကဏ္ဍမှာစစ်ကောင်စီကိုဝင်ငွေပေးနေတဲ့ brand တွေမြန်မာနိုင်ငံအားနေထွက်သွားအောင်ကြိုးစားနေတယ်လို့အလုံသမားအရေးလှုပ်ဆောင်သူတွေကပြောပါတယ်ဒီသတင်းကိုတော့ဇွဲသစ်ပေးပို့ထားတာပါရှင်စစ်တပ်ရဲ့ဝင်ငွေရပောက်ရလန်းတွေပိတ်ဆို့တဲ့အခါနိုင်ငံသားငွေရလန်းတစ်ခုဖြစ်တဲ့အထည်ချုပ်လုပ်ငန်းမှာလည်းစစ်တပ်ကိုဝင်ငွေပေးနေတဲ့ brand တွေမြန်မာနိုင်ငံကနေထွက်ခွာဖို့အလုံသမားအရေးလှုပ်ဆောင်တဲ့အဖွဲ့တွေကကြိုးပမ်းနေပါတယ်မြန်မာနိုင်ငံမှာအထက်အနေဘရန်တွေဟာအလုံသမားခွင့်ရချုပ်ပေါက်ခံရမှုတွေကိုတာဝန်ယူမှုတာဝန်ခံမှုမရှိဘဲဒေါ်လာဈေးကုန်စည်နှုန်းတွေမြင့်တက်နေပေမဲ့အနေဆုံးလောက်ခလာစာတိုးပေးဖို့ကိုလည်လူရှိခဲ့ကြတယ်လို့အလုံသမားရေးလှုပ်ဆောင်သူတွေကပြောပါတယ်နိုင်ငံငွေလိုအပ်နေတဲ့စစ်ကောင်စီရဲ့ဗန်နာရေးကိုဖျက်တောက်ဖို့ဆိုရင်အထက်ချုပ်ကဏ္ဍမှာဘရန်တွေကိုပါပိတ်ဆို့အရေးယူတင်တယ်လို့မြန်မာနိုင်ငံအလုံသမားတပ်ပေါင်းစုကပြောပါတယ်အကြမ်းစစ်တပ်အောက်မှာကျမတို့အလုံသမားတွေရဲ့လုံရတဲ့ဝင်ငွေက4800ကျပ်အပြင်ပို့မရဘူးပြီးတော့အလုံသမားအခွင့်အရေးတွေအခြေခံစံနှုန်းတွေကပို့ပို့ပြီးတော့ဆိုးရွားလာတာပဲရှိတယ် brand နဲ့လုံးလို့ပို့ရတယ်ဆိုတာလည်းမရှိသလိုထိုင်းနဲ့လုံးလို့တရုတ်နဲ့လုံးလို့အိန္ဒိယနဲ့လုံးလို့လည်းကျွန်တော်တို့ပို့ရလာစရာအကြောင်းမရှိဘူးဒါပေမဲ့ဘာဖြစ်လဲ brand အနေနဲ့အလုံလုံးတဲ့အခါမှာအကြမ်းဖက်စစ်တပ်တီးသူတို့ရဲ့ reputation ဂုဏ်သိက္ခာပို့ပြီးတော့တက်တယ် recognition ပို့ရတယ်ပြီးတော့ဒေါ်လာငွေပို့ရတယ်လက်နက်ဝယ်ဖို့တို့ပို့ပြီးတော့ဒီနိုင်ငံเจ้าငွေပို့ရတယ်အဲ့ဒီအခါမှာကျမတို့မြန်မာနိုင်ငံအလုပ်သမားတပ်ပေါင်းစုကတော့ကျမတို့လုပ်ရမယ့်အလုပ်ကိုကျမတို့ရှင်းတယ်အဲ့တော့ဒီနိုင်ငံเจ้าငွေအသေးအံလိုအပ်နေတဲ့အချားဖတ်စစ်တပ်ကိုဖျက်တောက်ဖို့ဆိုရင်ဒီလို brand တွေရဲ့စီးပွားရေးလုပ်ငန်းကိုပါကျမတို့ရက်တောက်ဖို့ကြိုးစားဖို့လိုတယ်ပေါ့နော်အဲ့ဒါကိုကျမတို့ကြိုးစားနေတယ်ပြည်တွင်းအထက်ကျောက်ဆက်ရုံတွေမှာလုပ်ကိုင်နေတဲ့အလုပ်သမားတွေဟာအခြေခံလောကတရက်ကိုမြန်မာငွေ4800ကျပ်သာရရှိနေတာပါအနေဆုံးလောက်ခလာစာငွေကျပ်4800ကိုတိုးပေးဖို့တောင်းဆိုခဲ့တာ9နှစ်ကျော်ပြီဖြစ်ပေမဲ့လက်ရှိအချိန်ထိလောက်ခလာစာမတိုးမြင့်သေးပါဘူးကမ္ဘာဒုတိယအကြီးဆုံး fashion company H&M company အနေနဲ့စစ်တပ်အာဏာသိမ်းပြီးနောက်အလုပ်သမားတွေတိုင်ကြားလာတဲ့အလုပ်သမားအခွင့်အရေးချိုးဖောက်ခံရမှုပေါင်းအမှု20ကိုစုံစမ်းစစ်ဆေးနေရလို့ပြီးခဲ့တဲ့ဩဂုတ လ18ရက်ကပြောကြားခဲ့ပါတယ် H&M အပါအဝင်အခြားနဲ့မကြီး brand တွေအနေနဲ့အလုပ်သမားအခွင့်အရေးချိုးဖောက်ခံရမှုတွေကိုမကာကွယ်ပေးနိုင်ရင်ထွက်သွားတာအကောင်းဆုံးပဲလို့အလုပ်သမားရေးဆောင်ရွက်သူတွေကမှတ်ချက်ပေးပါတယ်မြန်မာနိုင်ငံကအနေဆုံးလုခလာစာက4800ဆိုတာကိုသူတို့သိတယ်။အဲ့ဒီ4800အပေါ်မှာဒေါ်လာဈေးတွေဒီလောက်တက်နေတဲ့အပေါ်မှာသူတို့အများကြီးအမြတ်အစွန်ရပါရဲ့နဲ့ဒီ EU ရဲ့ကုန်သွယ်ခွင့်မြန်မာနိုင်ငံကနေတင်ပို့တဲ့အတွက်ကြောင့်လို့ဒီကုန်သွယ်ခွင့်တွေကိုသူတို့ရထားပါရဲ့နဲ့ tax မပေးရပဲနဲ့ပေါ့နော်ဒီ GSP ကိုရထားပါရဲ့နဲ့မြန်မာလုသမားတွေအပေါ်မှာလုခလာစာဘယ်လောက်တိုးပေးခဲ့လဲသူတို့ချုပ်အပ်တဲ့စက်ရုံတွေပေါ်မှာလုခလာစာဘယ်လောက်တိုးပေးခဲ့လဲလုခလာစာမတိုးပေးဘူးထားတခြားသောဒီအသက်ဆောင်အပုံငွေတွေဘယ်လိုများပေးခဲ့လဲဒါတခုမှမပေးခဲ့ဘူးပုံမှန်ပြည်တွင်းကအထည်ချုပ်ဟိုလုပ်ငန်းရှင်တွေနဲ့အတူတူပဲပြည်တွင်းထည်ချုပ်လုပ်ငန်းရှင်တွေက local brand ကိုချုပ်ရလို့တဆင့်ခံချုပ်ရလို့သူတို့တွေဆရာတဆင့်ယူရလို့ဒီလိုမျိုးလုပ်နေတယ်လို့ဟိုပြောမယ်ဆိုလို့ရှိရင်သူတို့ထိုင်လိုက်လာအဲ့တဲ့လူတွေကိုယ်တိုင်ကကိုကဒီလူတွေကိုမှီပြီးတော့ဒီတိုင်းပဲလုပ်သွားတာငွေကြေးတစုံတရာတိုးပေးတာတို့အခွင့်အရေးပေးတာတို့လုပ်သမားခွင့်ရေးပေးတာတို့အဲ့စက်ရုံတွေမှာအလုပ်သမားတက်မှတ်ကဖွဲ့စည်းခွင့်ပေးရတယ်ဘာတော့မှမရှိဘူးပြီးခဲ့တဲ့ဇူလိုင်လနဲ့ဩဂုတ်လပထမပတ်အတွင်းကလည်းနမဲကျော်အမတ်တစိတ်ဇာရာအပါအဝင်ဂျာမန်အကစားဝတ်ထက်ကုမ္ပဏီဂျက်ကိုတို့မြန်မာနိုင်ငံမှာအထည်အော်ရာပေးတာရက်ဆိုင်မှုအသီးသီးထုတ်ပြန်ခဲ့ကြပါတယ်2022 February ကနေ2023 February အထိမြန်မာနိုင်ငံကအထည်ချုပ်စက်ရုံတွေမှာအလုပ်သမားပေါင်း 38,000 ကိုကျူးလွန်နဲ့အလုပ်သမားခွင့်ရချုပ်ဖောက်မှုပေါင်း 211 မှုကိုမှတ်တမ်းတင်ထားနိုင်ခဲ့တယ်လို့ဗြိတိသျှခြေဆိုင်လူခွင့်ရကာကွယ်ဆောက်ရှောက်ရေးအဖွဲ့ BHRRC ကထုတ်ပြန်ထားပါတယ်ကျွန်တော်ဇွဲသစ်ပါ